va, comemos una huevada. Comí pianganí. Ya. Comí a pianganí. Pianganí para te marchar, tío. Algo es como mi padre. Chao, da, tío. Te marchó como mi padre. ¿Qué es eso? ¿Qué es eso? 太贵了，三百块。谁先过比谁先过？哎，过面包干嘛呀？上几斤来着？过面过来。过面，米面少不啦？过面啊，得要老面米少不啦？家里弄哪路过来？米面少啦，这边捞不啦？你这卡得给没弄不啦？你这卡得给没弄不啦？过面，你这卡得给到漏了，过面。过面，你这卡得给到漏了。 那我还没洗，三百米，我没关。看你吧啦，那没洗的。看你。喂。你别问你。完了，再滚。再滚也滚没？再滚。那完了吧？滚没他妈三百米？完了吧？滚没要了，背包里边没过线的，有啥玩意儿？过过。完了吧？ 买猪了吧？姑娘，买猪吧。好的，我把干嘛？我买那个，我把不得嘛吧。买猪吧，下来。买猪吧。 猪，玩吗？我玩车嘛，我玩车嘛。我玩车，我玩车。两边的嘛，那不一样。买猪玩吗？对。对嘛，别个。他这个没这么秀呢。买。玩猪吧。啊。买玩猪吧。我过去，那老古抢蛋的，古嘛。 猪完三百七吗？下里呀，你们看吧，下里超难的，超快。买猪完嘛呀？猪完嘛？下来。喂，爸的，买，我们这边买的，买，你喂完嘛？我喂的，四啊三百。好玩的，好玩吗？买，好玩吗？ 哎，不对嘛，那破工贵嘛吧，那不对，对吧？拉对呀，对吧？签嘛吧。破工嘛吧。破工嘛。后边签多少钱都没有，后边签也是新币的，后边新币是有。5万嘛。哎，5万嘛。后面俺们要几等办吧？1万5，打笔签嘛。哎，1万5吧。 买，玩快吧。羊肉。快吧。接不了嘞，没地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 ，没
ပေါက်တယ်ဗျာနော်35ပါမှတ်တက်ပါတယ်မှတ်35ပါအသိန်းဘိုးကုန်းကွင်းလို့ပဲပြောပါရဲ့35ပါအမှတ်35ပါဗျာအမှတ်သိမ့်မကွာဗျာတမှတ်ပဲကွာလေဗျာနော်အမှတ်45ပါစားတယ် fight over စားပြီးပေါ့နေတော့စားပြီးတော့လုံးတည်းပေါ့တယ်နော်လဲလဲလဲဘုရားကျဲကြီးနော်ဘုရားတော့ဝေးပြီပဲဟိုအိမ်ကြီးပဲအမ fight over တော့လုံးတည်းပေးရမှတ်ပြီးကျဲဟိုအိမ်လူရတဲ့တိကျဆောက်ကြောက်ကြောက်ထောက်ထောက်ထောက်မလိုက်ဒီပါအာ5 over စားပဲချိန်ပါအမှတ်5 over ဟေးကောင်းနေစားပဲချိန်ပါအမှတ်တူပါဗျအမှတ်5 over ဆိုင်ရဲလမ်းပဲကပ်ပေးလိုက်ပါလားလို့နော်ကတော့ဝင်လာနေတော့မှတ်5 over အဲ့တော့ဖယ်တိုင်းမှုတာတမတ်ထပ်ပေါက်ပါတယ်မှတ်65ပါကိုမင်းတမတ်ထပ်ရပါတယ်ရအောင်လို့တာလေမှတ်65ပါဖယ်တိုင်းမှုတာကိုမင်းဟယ်လိုကိုရောအဲ့ဘင်းတော့မထွက်ရသူအလေကြီးလေးတည်ပြီးခတ်တယ်မှတ်65ပါကိုမင်းတမတ်ထပ်ထပ်ပါတယ်ဟုတ်ကဲ့ဟုတ်ဒါမှရဟေးကိုမင်းတော့ဘယ်လိုပဲဆို75ပါကိုမင်းနဲ့မတက်တက်ပါလေအမှတ်75ပါဒါဒီမင်းနည်းနဲ့လည်းလည်းပယ်ပေးတာဒီဘက်ကရရလေအမှတ်75ပါဒါပသိန်းဒီဘက်သရာတစ်ဘက်ကဒီလောင်းမို့တော့များဘူကုန်းကွင်းလို့ပြောပါတယ်ညာညာညာကျန်နေလိုက်တော့57မှာမှ57မှာဒါပသိန်းသရာတစ်ဘက်ကဘူကုန်းကွင်းမှာမှ57မှာကောင်းတယ် 75 စားပစ်ချိန်ပါဗျမှ75ပါ75မှ75ပါအဲ့ချိန်သွားပါပြီဗျာနော်85ပါအမှတ်85ပါဘယ်ဝါလဲလို့ပြောရတာပြပါလေပြပါလေလေးလေးနေလမ်းပါလေတော့ဘူးလေမတို့ကမလျှောက်နိုင်မနေနိုင်ဘူးပြအဲ့လိုပြနေလာပြီးတော့ဟမ်ဘုံအဲအကြံကြီးတာဒီကအကြံညာနေပေးတာအမှတ် 85ပါကွန်မန့်တော့တက်တက်ပါလေ58ပါပြေးပါလေအမှတ် 58ပါအာချောနေ85ပါစားပစ်ချိန်ပါဗျအမှတ် 85 ပါကျောက်စီကလေးနဲ့ချောတယ်စားပစ်ချိန်ပါကိုမင်းရှင်းမဲ85ချောနေတယ်ဟောကျောက်စီကလေး58ပါကောင်းပါလေအဲ့တော့ကတော့မတ်58ပါကျောင်းဆရာမပြန်ပါဘူးเนาะကျောင်းဆရာကျောင်းဆရာတို့ကျွန်တော်တို့ကိုမင်းတို့ပေါ့เนาะအကုန်လုံးအတုပ်ကိုတောင်းပါပါအမတ်တော့ပြိတ်တက်နေเนาะ85ပါဘွယ်ကောင်းနေကြည့်ရမယ်တုပ်ပြီးမိုးဝင်းကားတို့အုံနှောက်ဆဲတို့လာမယ်အာမအာမအားကောင်းလေးနေเนาะဘာလို့လဲအာမ58ပါအမတ်58ပါนี่ก็จนซ้อสุดแล้วนักกองก็เบยก็ตะอายายนี่มินี่อ่ะเบยจี้เสียอ่ะกูกูชวยทีหอล่ะตําแหน่งได้แล้วอ่ะ18บาขึ้นมาแล้วโบกงขึ้นมาว่ะ18บาเฮ้ยไปได้อ่ะ80บาအမှတ်8ပါစားပစ်ချိန်ပါ
ဆစ်အဲ့ပါအတော့ကတေချာမသိသေးဘူးဗျရွာဘက်မှာလို့ပြောရယ်နော်ဟမ်ဆက်ပြီးချိန်ပါဆစ်အဲ့ပါဒီဘုမတ်တယ်7 8ပါဟာလို့လေ7မှာမ8 7မှာမမကွာဘူးပြနော်ဒီပွဲရချစ်လို့ကောင်းပါလေမြောက8 7မှာမ8 7မှာ7 8 7ချိန်မှာမ7 8ပါမ7 8ပါဝေးပါလေဝေးပါလေ87မှာမ87မှာ97မှာမ97မှာဟုတ်ရဲ့အတော့မှာတဲဝဲရှိရနော်ကိုမင်းရဲ့ဝမ်းပွဲတော့ចောင်းဆရာတော့နော်ဒီကလာတော့ပါမှာဆိုတော့ဆက်ပွဲတွေလည်းရှိမှာအမ79 Matt 79 မှာနှစ်ဘက်ကွာပါတယ်။ကျော်မင်းတိုင်နောက်ဘက်ရှိသေးလားတော့ရှိမှာပါចောင်းជាတော့เนาะជိတ်တော့ပါတယ်တော့။အမတ်79မှာညောင်တိုက်ကားကလက်လည်းပါတယ်တော့။ဟောဟောတေရာလောရယ်ကွာ။ဟောဟောလာရကမယ်ရမတ်97မှာတိုင်းမောက်ခေါ်တာလေရရရရကိုကလေးမလို့လုံးဘုံမရတရားကားရိုက်နေဘုံကဘုံကဘာလို့လာကားဒီဘောကြီးနေပါလားဘောကြီးပါလားဘောကြီးပါလားဆက်လေးလောပါဆက်လေးဆက်ပါဘူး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 မတိုင်းတော့ကျွန်မနေနောက်ဘွဲတွေရှိမှာပါနော်ဆက်ဘွဲလေးတွေဟုတ်ဟောဘယ်တော့ဝင်တာကျောင်းဆရာကချောင်းတာတွေတော့တော့ခတ်နိုင်မှာလားအဲ့ဒါမသိပါဘူးကိုကြီးတော့ရောက်ရင် तू ဝက်ခတ်မလားမခတ်ဘူးလားဒီမလားပါလို့တော့သိပါဘူး79မှာခတ်တာပါပြောင်းနန်းညုံလေးဝင်ခတ်တာပါဆက်ဖိတ်တာတွေမတ်79မှာဆက်ဖိတ်တာဟောကောအဲ့ဘာမှမဟုတ်နေအဲ့9ပါဗျအမှတ်တက်တယ်နော်အမှတ်89ပါဟေးဟောလုံးဘူးအမှတ်98ပါ98ပါဗျဘာမို့လဲဟာသူ98အေးအငယ်အေးဟုတ်8 9မှာအမ8 9မှာ8 9 play 9 over အမ9 over မတူဝိုက်ပွဲချစ်တော့ဝိုက်နော်ဟုတ်တယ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 ်ဘယ်လုံးမတိန်ဘုံကုန်းကွင်းမှာပါနော်မတ်ကဲပါဟောပါဟောဘယ်တော့ဝါကြောနေတာသူကဟေးဟုတ်ပြီဟေးဟုတ်ပြီလက်နိုင်ပါလက်နိုင်ပါမနေ့ကပတိန်သုံးကိုအာတစ်တရေပြန်နေလို့ရှိလားဆိုတော့ပြောရှိမှာပါကိုကွဲလေးတွေဆက်ခိုင်းတာပါတယ်9လက်ပါ9လက်ပါဆက်တော့ဆက်ရမယ်ကိုကွဲပြလာမဖြစ်လားကိုကွာတဲ့နဲ့ကိုတည်ရဲနဲ့မနေ့က3ဂျုံစောလို့3လက်9ပါမလက်9ပါဟောဝင်းတို့ကွာရပါတယ်ထောက်ဝင်အမလက်9ပါအမတမတ်တက်ပါလေကိုမင်း19ပါအမ19ပါဟုတ်လားဟုတ်ပါ
မှာ19 ချိန်မှာအမတ် 19 စပယ်ချိန်မှာကိုမင်းစတမန်ယောက်ကြီးကိုမတ်ပါမတ် 91 မှာပေါ့ရောအေးဦးမောင်ပါ။ဟာပြေလာဟုတ်။ဟဲ့ဝမ်းမောင်။မက်အောင်ပါလား။ဝမ်းမောင်။ရောက်လို့ကောင်းပါရဲ့။ဟဲ့ကိုတတိုင်မဲနေတယ်။ငကိုတည်းမမြင်ရဘူးကျောင်းဆရာပဲ။ဝမ်းကောင်းပါကောင်းပါလေနော်။1 over 7 ချိန်ပါ လေလေမြေလေးကြီးပါเอ้ยดีมากดีกว่าดีกว่าเอ้ยนี่ไปดิเอ้ยเอาฮะฮะดีกว่าไปดิตกหรอเอ้ยเฮ้ยเฮ้ยမတ်တဲ့2 1မှာမတ်2 1မှာကိုမင်းတမန်ရပါလေမဟုတ်ဗျာเนาะဒီပဲပတိန်ရဲ့ဒီပဲသရားသေးရဲ့တစ်ဖက်ကမ်းပါပါဒီကိုရမိုက်တယ်ပဲလမ်းပေးနေမယ်ဟဲ့2ပါမတ်1 2ပါဟုတ်တယ်ကိုဟန်ကြီးရေအေးဟုတ်လိုက်တောင်ပေါ့အဲ့တောင်ပေါ့ထုတ်အဲ့တောင်ကြီးကဝေးတူအောပါအမတ်တူအောပါပေါ့နေနိုင်ပါဘူးတော့တော့ဘာမေးဘူးညောတော့တော့နေတာဟုတ်တယ်ဟုတ်ပြီဟဲ့ဒီပေါ်လေတူအောစားမချိန်ပါအမတ်တူအောစားမချိန်ပါမကတော့ပွဲတော့ကောင်းပါပြီပွဲတော့မြတ်ပါပဲဝဲလေဒီစေးစေးတော့ဘူးဘောပါအဲ့တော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 ့နေတော့မတ်တူတော့ပါအေးအဲ့တော့ဟောက်တူပါမတ်ဟောက်တူပါဘောတို့အေးအနောက်ဘောတို့မက်ပွိုင်း2ပါသွားဝေးဝေးဒီဆောင်တော့ရနော်ကိုမင်းတော့ရှုံးတော့ပါပြီနော်ပတင်းမြောက်ကြည့်နေပါပါလေနော်12မိနစ်15မိနစ်ပါကိုမင်းလည်းမြောက်ကြည့်ပါလေအလုံးမက်ပွိုင်းပါမက်12မိနစ်15မိနစ်ရှုံးတော့ပါလေနော်